ဒီသမ္ပါပပေါ့နော်လာဝင်ကပြေးတာနှစ်လသုံးလလောက်ရှိပြီစိတ်မပျော်ဘူးဘာဖြစ်လို့လဲဆိုတော့တရားဟောပြီးရင်ချက်ချင်းပြန်ပြေးရတော့ဒီကမဟုတ်ချွေးမဲ့လူတွေကြွေးတာမစားဘူးအဲ့ဒါဒီနေ့မနေ့လာတော့လမ်းမှာစဉ်းစားတယ်ငါမစားဘဲနဲ့ပြန်ပြန်သွားတာသုံးလလောက်ရှိပြီငါရှုံးတယ် ပြီးတော့အန်ဒီဟောင်းစီကသပြည့်လည်းမရတာကြပြီငါတရားဟောင်းနေတော့ပြောဦးမယ်အန်ဒီဟောင်းအပေါ့ဝါနေစောင့်နေတယ်ကျွန်တော်တခါလေးသပြည့်ပြေးတယ်ပြေးမလို့ကြည့်ရင်ဆရာပြန်ပြန်သွားတယ်ဆိုတော့မုတ်ချွေးမဲ့လူတွေလည်းအန်ဒီဟောင်းလိုမျိုးဖွင့်ပြကြရရင်ကောင်းမယ်မုတ်တို့လေးတွေလည်းစောင့်နေဟောင်းဝမ်းသာပါတယ်ဟိုဘာဖြစ်တာကျွန်တော်စိတ်ထဲမှာမိသားစုတွေလိုခံစားလို့နော် ပြောတာတစ်ဖက်မှာတော့ကျွန်တော်တို့မနေ့ပိုင်းအစီအစဉ်ရှိတော့အရင်လိုအေးအေးဆေးဆေးမနေနိုင်ဘူးအတရားဟောပြီးတာနဲ့ပြီးရင်ပြန်ပြီးတော့ဟိုဘက်မှာပြန်ပြေးပြီးတော့ကျွန်တော်ဝင်ငှပေါ့လေနော်ဆိုတော့ခုနကတော့ဟိုဒီမှာတပါပတိပြောသွားသလိုအခုတကဘာလုံးနော်ဆိုရင်နေတဲ့အခြေကျွန်တော်တို့အခုဒါဖျားကြောင်းလာလို့အားနာလို့ ကောင်းပါလေဒီမှာတိုင်းနာလူအလိုအောက်ဆင်းမယ်ဆိုတာလေအဲ့ဒါတော့2020ကစပြီးတော့မှဝင်လာတာနဲ့တတိယကဘာစစ်ဖြစ်တော့မှလို့ပါလို့လို့နဲ့အဲ့လိုစလာတာနော်ချို့ရီကလည်းအာဒီနေ့ဆိုရင်မယ်တချို့မင်္ဂလာဆောင်မဲ့လူတွေရှိတယ်နံပါတ်လှလို့ဆိုပြီးတော့နော်နေရ2020နှစ်3ညနှစ်3ညအဲနေရ2020နော် ခဏနေ22နှစ်3ညနှစ်3ညတို့ဘာလို့အဲ့လိုမျိုးအဲ့တော့ချို့ရီကပြောတယ်နှစ်2020ခုလာတဲ့အခါကကနန်းလေးကအရန်လှတယ်ပါညာကနန်းလှတာမလှတော့မသိဘူးတကဘာလုံးတော့တုံလုံးချောက်ချားနေတာနောက်သတိထားမိတာနှစ်တိုင်းနှစ်တိုင်းမှာဒီလိုယောဂါတွေပေါ်တယ်ဟိုကျွန်တော်တို့ငငယ်တုန်းကမကြားဘူးတဲ့ယောဂါတွေကြက်တုတ်ကွေးတို့ငှက်တုတ်ကွေးတို့ဝက်တုတ်ကွေးတို့အဲ့ဒါတွေကျွန်တော်ငငယ်တုန်းကရှိမှမရှိတာ အခုနှစ်တိုင်းနှစ်တိုင်းတာတစ်ဖက်ကကြည့်တော့တမချန်းစာရဲ့ပြည့်စုံခြင်းပေါ့ယောဂဘုရားထူပြောမယ်ဆိုရဲလောက်ကတော့ပြည့်စုံခြင်းဒါပေမဲ့ကျွန်တော်သတိထားမိတာဒီလိုယောဂါတွေကများသောဖြင့်နှစ်လေလောက်မှဂျူလိုင်ဩဂတ်စောက်မှပေါ်တာဒီနှစ်တော့စောစောစီစီပဲဇန်နဝါရီပဲရှိသေးတယ်ဟုတ်ပါဆိုတော့တကဘာလုံးလှုပ်တာအကင်လှုပ်တာတော့ဆိုတော့ဟိုဘက်မှာဩစတြေးလျမှာလည်းတော်မီယာအကြီးကျယ်ဩစတြေးလ
တကားဟိုတနေ့ရပြီးခဲ့တဲ့တပတ်ထဲရပဲဟိုနာမည်ကြီးတဲ့နော်ဘတ်စကတ်ဘောသမားနော်အမေရိကတယောက်ဟာဟတ်စကီးဖြစ်ကြပြီးတော့သူသမီးလေးပါပါသွားတယ်နော်သူအဲ့ဒါမသွားခင်အဲ့ခီးမသွားခင်သူမနေ့ဖခင်ကျောင်းမှာမိစ္ဆာဟာသွားသေးတာတဲ့ပြီးတော့မှသွားတာတဲ့နော်သွားတော့တခါတည်းအဲ့မှာဖြစ်ကြတော့ဆိုတော့တည်င်းတွေကိုကြီးတဲ့အခါမှာတော့ကြောက်เสียပါပေါ့နော်အဲ့တော့ဒီ2020ကဘာလဲပေါ့ဆိုတော့ငါတို့မသွားဘူးသေးတယ်မရောက်ဘူးသေးတယ်မဖြတ်ဘူးသေးတယ်နှစ်ဆိုတော့ဒါပေမဲ့ဒီနေ့ယုံကြည်သူရဲ့အသက်တာမှာဖခင်ရဲ့လမ်းပြခြင်းရှိတယ်အာမင်ပြီးတော့မှဖခင်ရဲ့ဥဆောင်ပေးခြင်းရှိတယ်ဟာလေလုယာအဲ့အဲ့ဒါလေးကိုဒီမနေ့မှကျွန်တော်တို့ဆင်ခြင်ပါမယ်ထွတ်မြောက်ရခြင်းအခန်းကြီး7ထွတ်မြောက်အခန်းကြီး7အခန်းငယ်21နဲ့22ကျွန်တော်ဖတ်ပေးမယ်ယေရှုရဲ့နောက်ကလိုက်ဖောင်းသူတို့သည်နေညသွားနိုင်အောင်ထာဝရဖရာသည်နေ၌ကလမ်းပြဖို့မိုးတိမ်တိုင်အားဖြင့်၎င်းည၌ကအလင်းပေးဖို့မိတိုင်အားဖြင့်၎င်းသူတို့ရှိကကြွတော်မူ၏နေ့အချိန်၌မိုးတိမ်တိုင်ညအချိန်၌မိတိုင်ကိုသူတို့ရှိကရုတ်သိမ်းတော်မမူနှုတ်ကပတော်သည်အရောက်စီတိုင်းရဲ့ဝိညာဉ်ကြီးရတွေ့ကောင်းချီးမင်္ဂလာဖြစ်ပါစေဣသရေလလူမျိုးတွေဒီဘက်ပထမပိုင်းကိုဆက်နှစ်ကိုအခန်းကြီးဆက်နှစ်ကိုကြည့်ရင်တော့အေဂုတ်ထုပြည်ရဲ့ကျွန်းဘွားကနေရွေးနှုတ်လာတယ်ဆိုတဲ့အကြောင်းအဲ့ဒါကတနည်းအားဖြင့်ကယ်တင်ခြင်းဒီနေ့သခင်ယေရှုခရစ်တော်အားဖြင့်အပြစ်စီရင်ခြင်းအပယ်ငြိကလွတ်မြောက်ပြီလို့စိတ်ချမှုရထားသောယုံကြည်သူဟာလေလုယာတနည်းအားဖြင့် born again ငါတို့ born again ဖြစ်ပြီငါတို့ဖျားသားမိဖြစ်ပြီ
ငါတို့ထာဝရသက်ရပြီငါတို့ကယ်တင်ခြင်းစိတ်ချမှုရပြီဆိုတော့အဲ့ဒီလိုယုံကြည်သူအဲ့တော့ကယ်တင်ခြင်းတို့ရောက်ပြီးတော့မှနောက်တစ်ဆင့်ပါလာလဲဆိုတော့သူတို့သွားမဲ့ခရီးစဉ်အတွဲတဲ့ဖခင်ကလမ်းပြပေးတယ်ဟာလေလုယာသူတို့သွားမဲ့ခရီးစဉ်အတွဲဖခင်ဥဆောင်ပေးတယ်အာမင်အဲ့တော့ကယ်တင်ခြင်းတို့ရောက်ပြီးတဲ့သင်တဲ့ချင်းတို့ကကိုယ့်ရဲ့စိတ်ကူးနဲ့မှန်းပြီးသွားရတာမဟုတ်ဘူးတင်ရဲ့နေ့စဉ်အသက်တာထဲမှာဖယားသခင်ရဲ့လမ်းပြပေးခြင်းရှိတယ်ဟာလေလုယာအဲ့တော့ဒီမှာနေ့အချိန်၌မိုးတိမ်ညအချိန်၌မီးတိုင်နှစ်မျိုးအဲ့ဒါဘာလဲဆိုလို့ရှိရင်ဒီနေ့ယုံကြည်သူရဲ့အသက်တာအတွက်နှုတ်ကပတ်တော်နဲ့ဝိညာဉ်တော်ဖြစ်တယ်နှုတ်ကပတ်တော်ဟာဝိညာဉ်တော်ရဲ့ဓာတ်လို့ပြောတယ်ဟာလေလုယာအဲ့တော့ तू ကဒီမှာမတူညီတဲ့အခြေအနေနှစ်မျိုးပြောတယ်နေ့အချိန်ညအချိန်အဲ့တော့နေ့နဲ့ညသည်မတူညီသောအခြေအနေအဲ့တော့ကျွန်တော်တို့ရဲ့ဘဝထဲမှာမတူညီတဲ့အခြေအနေတွေမတူညီတဲ့အချိန်တွေကိုကျွန်တော်တို့ဖြတ်ရတယ်ဒါပေမဲ့သင်ကိုဘယ်လိုအချိန်မှာပဲဖြစ်ဖြစ်ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်လမ်းပြပေးသောဘုရားရှိတယ်ဟာလေလုယာအဲ့တော့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာဘာဖြစ်တတ်တယ်လဲဆိုတော့ဒီနှုတ်ကပတ်တော်ဒီဟူသောဝိညာဉ်တော်ရဲ့ဓာတ်အဲ့ဒါအိဖက်6မှာပြောတာအိဖက်6 18မှာပြောတာနော်ဆိုတော့ဒီခွဲစိတ်ကုသတဲ့ဆရာဝန်တယောက်ကဟာလာလူနာကိုခွဲစိတ်မယ်ဆိုရင်ဓာတ်ကိုယူပြီးတော့ကင်တွယ်ပြီးတော့ခွဲတယ်လို့ပဲဝိညာဉ်တော်ကနှုတ်ကပတ်တော်ကိုကင်တွယ်ပြီးတော့မှကျွန်တော်တို့ကိုလမ်းပြပေးတယ်အာမင်အဲ့တော့တင်းသက်တာထဲမှာဒီနှုတ်ကပတ်တော်နဲ့ဝိညာဉ်တော်နှစ်ခုရဲ့ညီညွတ်စွာလှုပ်ဆောင်မှုကိုသင်နားလည်ဖို့လိုတယ်ဆရာကြီးကနေဟေကနာသူ့ရဲ့စာအုပ်တို့ထဲမှာဘယ်လိုသတိပေးလဲဆိုတော့သင်ကားတဲ့လမ်းမကြီးပေါ်မှာရှိနေတဲ့လူတစ်ယောက်နဲ့တူတယ်တဲ့တဲ့လျှောက်ပါတဲ့ဘေးကိုမဆောင်းသွားစေနဲ့တဲ့ဘေးမှာမြောင်းရှိတယ်ပြုတ်ကြမယ်တဲ့တင်ဘေးမှာမြောင်းနှမြောင်းရှိတယ်တဲ့တစ်ဖက်ကတဲ့နှုတ်ကပတ်တော်မြောင်းတဲ့တစ်ဖက်ကဝိညာဉ်တော်မြောင်းတဲ့အဲ့တော့ဘယ်ဘက်ကမှစောင်းလို့မရဘူးတဲ့တင်ကတဲ့တဲ့လျှောက်ရမယ်တဲ့နှုတ်ကပတ်တော်နဲ့ဝိညာဉ်တော်ကိုကင်ဆွဲပြီးတော့တဲ့တင်တဲ့တဲ့လျှောက်ပါဟာလေလုယာမကြာခဏနှုတ်ကပတ်တော်နှုတ်ကပတ်တော်နှုတ်ကပတ်တော်ပြောတဲ့လူတွေဟာတန်ရှင်းသောဝိညာဉ်တော်နဲ့ပတ်သက်ရင်သဘောမပေါက်ပြန်ဘူးဝိညာဉ်တော်ညင်းညာပြန်တယ်ညစ်ဆန်ကြပြန်တယ်အတဖက်ကတခါဒီဝိညာဉ်တော်ဝိညာဉ်တော်ဝိညာဉ်တော်ဆွဲလူတွေကလည်းစံစာမမင်းနဲ့ဘာမှမသိဘူးစာလန်23လောက်လွတ်မရဘူးစာလန်23လောက်ရွတ်ပြရင်ဆရာကြီးပဲအဲ့လိုဖြစ်တာဟောအဲ့တော့များသောဖြင့်ကျွန်တော်တို့ကဟိုတဖက်စွန်းဖြစ်နေတတ်တယ်တင့်ကိုညီညွတ်ဖို့ဖရားလိုရှိတယ်အာမင်ဒီတဲမှာမှနှုတ်ကပတ်တော်နှုတ်ကပတ်တော်ဆိုတော့မှတချို့ပြင်းထန်တဲ့လူတွေကကြတော့တခါဘလောက်ထိအောင်ပြောပြန်လဲဆိုတော့ပေတူရောဖျားရှိခိုးတော့ဒရမမရှိတာ။အော်ဂန်မရှိတာ။ဟောမှာ။ဘာဖြစ်လို့ငါတို့ကဓာရီသုံးရမှာလဲ။ပေတူရောဒီတိုင်းဖျားရှိခိုးတာ။ဟောဆိုတော့ non instrumental church အဲဒီလိုဓာဖြစ်လာ။ဟောမှာ။လုံးဝဒါဒီလိုပစ္စည်းတွေ instrument ပစ္စည်းတွေမသုံးဘူး။ဟာငါတို့ကစံစာအတိုင်းစံစာအတိုင်း။ဟော။အဲနဲ့ကျွန်တော်အဲ့လိုပြောတဲ့လူတယောက်တွေ့တော့လေ။အဲကျွန်တော်သူ့ကိုမေးတယ်မင်းဖျားချောင်းသွားရင်ဘယ်လိုသွားလဲလို့ဘတ်စကားစီးသွားတော့လားလမ်းလျှောက်သွားလားပေတူရောတော့ဘတ်စကားမရှိဘူးပေတူရောဘတ်စကားမရှိဘူးလို့နော်ပေတူရောအလွန်ဆုံးစီးရင်ကလောက်กว่าလို့လုံးစီးကလောက်ဟုတ်လားညီးတို့ဘာလို့စီးရင်စီးမယ်လားတို့ဘာလို့စီးရင်စီးမယ်အလွန်ဆုံးစီးရင်သူတို့ဒါအရှိလေပိုင်းဆိုတော့အလွန်ဆုံးကလောက်กว่าလို့အဲ့တော့ပေတူရောဖျားချောင်းသွားရင်ကလောက်ကိုစီးပြီးသွားတယ်ထားပါတော့ဒါမှမဟုတ်လမ်းလျှောက်သွားတယ်မင်းဘာနဲ့သွားလဲလို့ကျားလည်းဘာစကားစီးတာပေါ့လေဟာပေတူရောမစီးဘူးလေအဲ့တော့ကျတော့ကို့ကိုပြောလဲဆိုလေဆရာစကားကတ်မပြောနဲ့ဩကို့ကိုကျတော့ကတ်မပြောနဲ့အဲ့တော့အသင်းတော်စတဲ့အခါမှာဟိုစပြီးတော့အာပေါ်လူတို့ထိုးပေါက်တဲ့အခါဟုတ်လားယုံကြည်သူတွေမရှိသေးတဲ့နေရာမှာစသွားထိုးပေါက်တဲ့အခါတယောက်စနှစ်ယောက်စပြောင်းလဲလာပြီးတော့ရှိတဲ့ဒီတယောက်နှစ်ယောက်လေးနဲ့အတူတူစုပြီးတော့ဖျားရှိခိုးတဲ့အခါအိမ်တိတ်အိမ်မှာပဲအိမ်တိတ်အိမ်မှာပဲ
တယ်။ဒါကြောင့်ချမ်းသာမှာသင်ဤအိမ်၌ရှိသောအသင်းတော်ဘယ်လိုပြောလဲ။ဒါတဖြည်းဖြည်းနဲ့လူတွေများလာတဲ့အခါကျတော့လူများများအတွက်နေရာစီစဉ်လာတယ်။နေရာစဉ်းစားလာတယ်။ဟုတ်လား။အဲ့ဒီအခါမှာဒါအများစုပြီးတော့ရှိခိုးလို့ရမယ်ခမဆောင်။ဘေရင်အဆောက်အုံလိုလာတယ်။ဒါကိုကျွန်တော်တို့ညင်းလို့မရဘူးပဲ။ဘာလို့ဒါကြီးပဆန်အကုန်ခံပြီးစောက်ထားလဲ။ကျန်းစာမှာတင်းအိမ်လိုက်ရှိသောအသင်းတော်အိမ်မှာပဲရှိခိုးရမယ်ဒီလိုတော့ပြောလို့မရဘူးလေ။ဟောဆိုတော့ဒါကလူဦးရေများလာတဲ့အများခက်လျောက်တိုးတက်လာတဲ့အရာ။နောက်ဆုံးပြောမယ်ဗျာလောလောလေး။ကျန်းစာထဲမှာပေတရုဖျားရှိခိုးတခါမှအလှူမင်မကောက်ဘူး။ကျွန်တော်ကောက်တယ်လေ။ဟုတ်တော့လား။ပေတရုရှိခိုးတဲ့အခါဂျေရုဇလင်အသင်းတော်မှာအလုပ်၄မျိုးပဲလုပ်တယ်။တမန်တော်တို့ရဲ့ဆုံးမဩဝါဒကိုခံနေတဲ့အပေါင်းသင်းဖွဲ့တယ်တဲ့ဟလာမုံကိုဖဲ့တယ်တဲ့ပထနာပြုတယ်လေးခုပဲအဲ့ဒီမှာအလူငွေကောက်တယ်ဆိုတော့ပါမမပါတာဒါပေမဲ့အသင်းတော်မှာအလူငွေစုပြီးတော့မှတခြားနေရာကိုကူညီတယ်ပံ့ပိုးတယ်ဆိုတော့ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီအရာကိုယူပြီးတော့မှကဲတို့ပါလာတဲ့လူငွေတွေစုရအောင်ဆိုပြီးတော့မှတယောက်ကကောက်ပေးလိုက်တာဟောဆိုတော့တိတိကျကျပြောရင်တော့ကျန်းသာတော့အလူငွေကောက်တယ်လို့ခါမတွေ့ဘူးတို့တော့ပြောစင်တာဒါအများအတွက်စဉ်းစားပြီးတော့လုပ်ပြီးတဲ့အရာဟောမရတော့စဉ်းစားအဲ့တော့မကြာခဏဟာချမ်းစာတွေမှာပါတယ်လေချမ်းစာတွေမှာပါတယ်လေချမ်းစာတွေချမ်းစာသမားကလည်းဝိညာဉ်တော်ရဲ့ဖော်ပြခြင်းဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းဆိုလုံးဝမသိဘူးဟောပါအဆူတောင်းလို့လဲသွားတယ်တို့ဟလားအစာရှိတယ်ဝိညာဉ်တော်ကပြုတဲ့နမိတ်လက္ခဏာဆိုလာမပြောနဲ့နော်ဒါအေဂျီတွေဟလားဟိုအရင်အော်ကျွန်တော်တို့နေတဲ့ဒီကလူတွေရောက်ခုရတယ်ကျွန်တော်ခဝဲကြံနေရကျွန်တော်ဟိုရောက်ခမအိမ်မှာနေတော့ပပလေးကခင်နေဆိုတော့ဟောဆိုတော့အဲ့ဒါမျိုးဆိုရင်ဒါတို့ကဒါသဆောစီကရဲလို့ခေါ်တယ်ဝိညာဉ်တော်ကိုင်းနော်အခုခကြီးစင်မှာ28 28တလင်းလာအင်္ဂါပေါ့နှစ်ရက်ပြီးခဲ့တဲ့တလင်းလာအင်္ဂါနှစ်ရက်မှာတို့ဒီမလေးရှားမှာရှိတဲ့အသင်းတော်တွေစုပြီးတော့มาလှုပ်တဲ့ဟိုကင်ပေါ့လေသူတို့ပိတ်ရက်ကိုချမ်းနေစီရကင်အဲ့မှာကျွန်တော်ချမ်းသာတင်တယ်ပြီးတော့ဗုဒ္ဓဟူးညနဲ့ချမ်းသာပရိညကြတော့တခြားအသင်းတော်တို့ကမှညပိုင်းပဲဘုရုချာပရိရောနေ့လယ်ပိုင်းအားတယ်ညပိုင်းကြတော့အဲ့ဒီဘေရီယာဘက်ပတစ်ချတ်ချ်ဆိုအဲ့မှာသွားပြီးတော့မှကျွန်တော်ချမ်းသာတင်တယ်အားနဲ့သွားတော့တင်မို့သွားတော့ကျွန်တော်ရောက်ပြီးတော့ထိုင်လိုက်တော့လူလက်ပိုင်းပေါ့တယောက်ကသူကလာပြီးကျွန်တော်နှုတ်ဆက်တယ်ဆရာတဲ့ဆရာကျွန်တော်မှတ်မိလားဆိုတော့ကျွန်တော်စဉ်းစားတယ်သူ့ငါဘယ်မှာတွေ့ဘူးတာလဲအရင်ဘယ်မှာတွေ့ဘူးတာလဲပေါ့နော်ကျွန်တော်စဉ်းစားတယ်ကျွန်တော်မပေါ်တော့အေးကွာကောင်းကောင်းမမှတ်မိဘူးလို့ဆိုတော့ကျွန်တော်သိတယ်ဆရာကျွန်တော်မှတ်မိမှာမဟုတ်ဘူးတဲ့ဒါဆိုရင်မင်းနဲ့ငါနဲ့ဘယ်တော့မှစုံမှုတာလဲဆိုတော့ဆရာတို့တင်နန်းလုပ်တယ်လေတဲ့ဟိုမော်ဘီဘောလုံးဆက်ရုံဆိုဟာအကြာကြီးကြာလာပြီကြာလာပြီဟော20ကျော်ပြီ20ကျော်ပြီအဲ့နဲ့အဲ့ဒီမှာတဲ့ကျွန်တော်ကတက်ဖူးတယ်ဟာဟုတ်လားဆိုတော့ဟုတ်တယ်တဲ့ကျွန်တော်အဲ့တင်တန်းမှာတက်ဖူးတာတဲ့ဆိုတော့လည်းသူနဲ့ဟိုเจ้าဒီเจ้าပြန်ပြောတော့အဲ့နခဏနေတော့သူကမီးတယ်ဆရာသမီးလေးရောအဲ့တော့သမီးကြီးကခန့်ငင်ငယ်၄-၅နှစ်ပဲရှိသေးတော့တင်တန်းတော်ဆိုသူကအမြဲတမ်းလိုက်နေတာဆိုတော့အဲ့တင်တန်းထဲမှာကျွန်တော်တို့တွေကဒီနတ်ဆုနင်ထုတ်တာတို့ဘာတို့အဆရှိတဲ့ဝိညာဉ်တော်နဲ့ပတ်သက်တဲ့အရာတွေအများကြီးဖရာကျွန်တော်တို့သင်ပေးတာခံစားခန်းစားတော့အဲလိုဘောဆူတောင်းရင်လဲလဲကြပြူကြပါညာဒီလိုတွေဖြစ်တာပေါ့အားနဲ့အိမ်ပြန်လာပြီးတော့သင်တန်းပြီးတော့အိမ်ပြန်လာပြီးတော့တညကျတော့အိမ်မှာမိသားစုဝတ်ပြုကိုမိသားစုလေးပဲဝတ်ပြုဝတ်ပြုပြီးတော့ကျွန်တော်စိတ်ထဲမှာအဲမိသားစုလဲငါဆူတောင်းမယ်အဲ့တော့ကသမီးက2ယောက်ပဲရှိသေးတာဟိုအထွေးဆုံးမမွေးသေးဘူးအာဒီသမီး2ယောက်နဲ့ဇနီးတွေကငါဆူတောင်းမယ်လက်တင်ပြီးဆူတောင်းမယ်ဆိုလက်တင်ပြီးတော့တယောက်ချင်းကိုဆူတောင်းပြီးတော့ကျွန်တော်ဇနီးတွေကိုလက်တင်ဆူတောင်းပေးပြီးတော့သမီးကြီးကိုအဲ့လိုလက်တင်တဲ့အခါသမီးကြီးက9နှစ်လောက်ပဲရှိသေးတာသူကဗာမေးလဲဆိုလေပပသမီးပြစ်လဲလိုက်ရမှာလားဘာလို့ဆိုတော့ဆူတောင်းရင်အဖေဆူတောင်းရင်လူတွေပြစ်ပြစ်လဲသွားတာသူကမြင်သားတာဟုတ်မြင်သားတာဆိုတော့ကလေးဆိုတော့သူတရားမသိတော့လေပပသမီးပြစ်လဲလိုက်ရမှာဩလဲเสียမလို့လဲเสียမလို့လဲကြည့်ရင်သူကသူလဲွားလိမ့်မယ်ပြစ်မလဲနဲ့နော်အဲ့လိုဖြစ်တော့ခဏနေတော့ကျွန်တော်ရောက်ခမကြီးကအပေါ်ရမှနေတာဟုတ်အဲ့ဒါကျွန်တော်ဇနီးတွေကိုခေါ်ပြီးတော့သူ့သမီးကိုခေါ်ပြီးမေးဟဲ့
နင့်ယောက်ျားအေဂျီဖြစ်သွားပြီလားလို့ပြောတယ်အေဂျီမဟုတ်ပါဘူးဟောဘုရားတို့အစီခံနေတာပါသမာတရားတွေမှာပါပဲဟောပြောချင်တာမကြင်္ဂနာဒီဘက်ကချမ်းသာသမားတွေကလည်းဝိညာဉ်တော်နဲ့ပတ်သက်ရင်သဘောမပေါက်ဝိညာဉ်တော်သမားကလည်းချမ်းသာမမင်းနဲ့မသိဘူးသူဝိညာဉ်တော်ပဲသိတယ်ချမ်းသာပါလေမသိဘူးအဲ့တော့ဒီနေ့ပြောချင်တာကဖယားကနှုတ်ကပတ်တော်နဲ့ဝိညာဉ်တော်နှစ်ခုအဖြစ်သင်ရဲ့နေ့စဉ်အသက်တာကိုလမ်းပြပြီးတော့ဖယားဖြစ်တယ်ဟာလေလုယာအဲ့တော့ဣသရေလလူမျိုးတွေနေရာစဉ်းစားမယ်အခုဧဂရုပြာကယ်ထုတ်လာပြီသူတို့ခยีပြုတ်ပြီခยีပြုတ်ဒီတောလန်ခยีဆိုတာသူတို့တခါမှမသွားဘူးသေးဘူးအခုမှစသွားမှာအခုမှစသွားမှာဒါပေမဲ့သူတို့အတွက်စိတ်ပူစရာမလိုဘူးဘာဖြစ်လို့လဲဖယားရဲ့လမ်းပြခြင်းရှိတယ်ဟာလေလုယာအဲ့တော့2020ဆိုတာကျွန်တော်တို့မရောက်ဖူးသေးဘူးအခုမှစရောက်တာအခုမှစပြီးဖြတ်တန်းတာစဖြတ်တန်းတာ ਨੇ ကဘာကြီးရသတင်းတွေကြည့်တော့ဟာဒုက္ခပါပဲဒီလိုဖြစ်နေတာဒါပေမဲ့ကျွန်တော်တို့ဟာနေ့စဉ်အသက်တာထဲမှာလမ်းပြပေးတော်ဖရာရှိတယ်ဟာလေလုယာအဲဒီဖရာရဲ့နေ့စဉ်လမ်းပြခြင်းနေ့စဉ်လမ်းပြခြင်းနေ့စဉ်လမ်းပြခြင်းအဲ့ဒါကိုကျွန်တော်တို့ကဝန်ခံပြီးတော့အသက်တာကိုသွားရမှာဖြစ်တယ်အာမင်အဲ့တော့ခုနကကျမ်းစာမှာဒီလိုပြောတယ်ကျွန်တော်နည်းနည်းလေးပြန်ဖတ်မယ်နောက်ကလည်းဖတ်အောင်အလင်းပေးဖို့မိတိုင်အဖြစ်၎င်းသူတို့ရှေ့ကကြွတော်မူ၏ဖယားရှေ့ရသွားတာနော်ဟာလေလုယာအဲ့ဒါအတိတ်ဘယ်ကဥဆောင်ပေးတာဖယားဥဆောင်ပြီးသွားတာနော်မင်းတို့ရှေ့ရသွားငါနောက်ကလိုက်ခဲ့မယ်အဲ့လိုမဟုတ်ဘူးဖယားရှေ့ရသွားတာတနည်းအားဖြင့်ဥဆောင်ပေးခြင်းတရားသခင်ယေရှုအမြင်တန်လူတွေနဲ့တွေ့တဲ့အခါငါနောက်ကိုလိုက်ပြောတာငါနောက်ကိုလိုက်ငါတော့ကိုလိုက်လို့ပြောရင်ငါကရှေ့ကဥဆောင်သွားတယ်ဆောင်သွားတယ်နော်ဒါကြောင့်ဥမာချမ်းသာတယ်မှာချင်းအာပြန်ကိုဖယားသခင်ကခေါ်ထုတ်လာတယ်တင်းမျိုးသားချင်းပေါက်ဖော်တွေကထွက်နော်ငါပြတယ်ပြီကိုသွားဒါပေမဲ့အဲ့ဒါအာပြန်ကိုခေါ်ထုတ်လာတယ်ဆိုတာဖယားကဥဆောင်ပြီးသွားပြီလားအာမင်အာပြန်ကအဲ့ဒီဖယားဥဆောင်ခြင်းကိုစိတ်ချလက်ချဝန်ခံပြီးလိုက်တာအဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာအတူရှိတဲ့ဖခင်ကနေ့စဉ်တင့်အသက်တာကိုဥဆောင်ပေးတော်ဖခင်ဖြစ်တယ်ဟာလေလုယာဥဆောင်ပေးခြင်းကိုဝန်ခံတယ်ဆိုတာနော်ဥဆောင်ပေးခြင်းကိုဝန်ခံတယ်ဆိုတာတင်ဘလောက်ဖခင်အပေါ်မှာစိတ်ချတယ်လဲဆိုတဲ့အပေါ်မှာမူတည်တယ်ချင်းတောင်အောင်သွားမယ်အဲ့ဒီသွားမယ်လမ်းကိုနော်ဖလမ်တီရင်ဟာခါပါညာဘောချင်းတောင်ဘက်ကိုသွားမယ်အဲ့ဒီသွားမယ်ခရီးစဉ်ကိုဆရာဇော်သူလင်းကိုဥဆောင်ခိုင်းလို့မရဘူးဇော်သူလင်းတခါမှမရောက်ဘူးဟုတ်ပါဆိုတော့ဥဆောင်ဆရာရောက်ဘူးလို့မရောက်ဘူးလေမရောက်ဘူးရင်ဘယ်လိုဥဆောင်မလဲအဲ့တော့စိတ်ချလက်ချကျွန်တော်ဥဆောင်တဲ့နောက်မှာလိုက်လို့မဖြစ်ဘူးအကယ်၍ဒီထဲကသွားဘူးနေတဲ့သူတယောက်ကခီးစဉ်ဆွဲပြီးဥဆောင်ရင်တော့ဟဲ့ तू ဥဆောင်ပြောတယ် तू သွားဘူးလေအခောက်ခောက်သွားဘူးတယ်ထားပါတော့ဆမ်မရူအာ तू ခောက်ခောက်သွားဘူးတယ်ဒါကြောင့်ဒီလမ်းကြောင်းကို तू သိတယ်ဒီခီးစဉ်ကို तू သိတယ် तू ဆွဲထားတဲ့အရာငါတို့စိတ်ချလို့ရတယ်အဲ့တော့အဲ့လိုစိတ်ချတဲ့အခါမှာအဲ့ဒီဥဆောင်သူဥဆောင်သွားတော့ကိုကအသာလေးအေးအေးဆေးဆေးလိုက်သွားရုံဘယ်ချိန်ရောက်မလဲသိတယ်ဘယ်ကားစီးရင်ကောင်းလဲသိတယ်လမ်းမှာဘယ်ဆိုင်မှာနားပြီးစားရင်ကောင်းမလဲအကုန်သိတယ်ဘာဖြစ်လို့လဲဒီလမ်းကျောကိုသူကောင်းကောင်းသိတာပေါ့အဲ့တော့ဥဆောင်သူကိုစိတ်ချလို့ရကျွန်တော်တို့တနင်္ဂနွေနေ့မနေ့ဆိုရင်ဒါဒီမနေ့ကတော့ကျွန်တော်အိမ်ရဆောထွက်တာမိသားစုကချန်ခဲ့ပြီးခဏနေမှာသူတို့ပါသူတို့ဘယ်မှာဖျားရှိခိုးမနေရသူတို့သွားနေမှာပြီးတော့မှကျွန်တော်လည်းပြန်ဆုံးမှာချန်တဲ့ရက်တွေဆိုလို့ရှိရင်တော့အာချန်နယ်တနင်္ဂနွေတွေဆိုရင်တော့ဒါအာလုံးမိသားစုလိုက်အတူလူထွက်တာပေါ့အဲဒီကနေလူထွက်ကြနော်ဆိုတော့ကျွန်တော်ဇနီးတွေရောကျွန်တော်သမီးတွေရောအကုန်လုံးက
ဒီဖျောင်းသွားတဲ့ခရီးကိုကျွန်တော်ဥဆောင်လာတဲ့အခါသူတို့ကကားအုံးမှာ very easy ဘာမှစိတ်ပူစရာမလိုဘာဖြစ်လို့လဲဒီလမ်းကျောကိုကျွန်တော်သိတယ်မှားစရာမရှိဟာမသူမောင်းလိမ့်မယ်ယောက်ျားမောင်းလိမ့်မယ်အာသမီးတွေနေလဲဆိုအဖေမောင်းလိမ့်မယ်အဖေသွားနေတာကိုကားအုံးမှာအေးအေးဆေးဆေးအလှပြင်ပြီးလိုက်တာအလှပြင်ပြီးလိုက်တာနော်ဆိုတော့တခါလေကြားလို့ရှိရင်သူတို့ပြင်လို့မပြီးသေးရင်ပပအရန်ကြီးမသွားနဲ့နည်းနည်းလေးရှော့เออเดี๋ยวပြောသေးတယ်သူပြင်လို့မပြီးသေးနော်သူတို့ချင်းချင်းလည်းပြောသေးတယ်အမဲတဲ့ဒါမျိုးอ่ะเนาะကားပေါ်မှာပြင်တယ်ဆိုတော့တော်ယုံစကင်းနဲ့မရဘူးဆိုပဲအဲ့တော့ကိုကလည်းအလိုက်သိရတယ်ဂျိုင်းနေပါလေကိုတတိထားပြီးတော့ရှောင်ပြီးမောင်းပေးอ่ะဘာလို့သူဒီလိုဆွဲနေရဆိုးနေရဂျိုင်းနဲ့ခလုံးခလိုင်းဆိုချော်ချက်ပြီးတော့တက်လာပြီးတော့နှကမ်းမွေးရထွက်လာမှာဆိုလို့နော်ကိုကလည်းတတိထားပြီးသွားပေးอ่ะကျွန်တော်ဇနီးတွေကလည်းသူရှိရမှာဘာလို့ကျွန်တော်ကဟိုဖះเจ้าကိုစိုးစိုးရောက်ဖို့ဆိုတော့အာယုံနဲ့ဆိုတော့အမနဲ့အရာထရေမိုးချူပါညာဟလားစားဟဲ့ပြုတ်ရင်လည်းဆိုတော့တိတဲ့အတိုင်းအမျိုးသမီးတွေကလှပြင်းသိရမလားနော်ပေးရရှည်တော့အဲ့တော့သူတို့အားလုံးလည်းသိတယ်အဖေကစိတ်မရှိနိုင်ဘူးဆိုတော့ဖះเจ้าတော့ကြာမှာမရဘူးစိတ်မရှိနိုင်ဘူးဆိုတော့သူတို့ကားပေါ်ရောက်မှဖြစ်တယ်ဒါပေမဲ့ကျွန်တော်ကသာဟိုမော်တော်ဆိုင်ကယ်ရှောင်လိုက်ဟလားဟိုဂျိုင်းကိုတတိထားလိုက်နေအာတခြားကားတွေနဲ့မထီအောင်မညှိအောင်ကျွန်တော်ကသွားနေပြီပဲသူတို့နေရာစဉ်းစားရင်တော့ very easy အေးစီစီပဲသူတို့တက်တော့တက်တာပဲအဲ့မှာနှကန်းကြီးဆိုးလိုက်မျက်ခုံးကြီးဆွဲလိုက်ပါးနီးချေလိုက်နေသူတို့အေးစေးလိုက်လားဟုတ်အဲ့ဒါဥဆောင်သူရဲ့ဥဆောင်ပေးခြင်းကိုစိတ်ချပြီးတော့လိုက်တဲ့အသက်တာအဲ့တော့သင်ရဲ့နေ့စဉ်အသက်တာထဲမှာဥဆောင်ပေးသောဘုရားရှိတယ် hallelujah အဲ့ဒီဘုရားပေါ်မှာသင်ဘလောက်စိတ်ချသလဲဘလောက်စိတ်ချသလဲအဲ့ဒီစိတ်ချမှုကသင်အသက်တာထဲမှာပူပန်ဆိုးရိမ်နေရမှာလားငြိမ်သက်ဝမ်းမြောက်နေရမှာလားဆိုရင်အဖြေကအဲ့ဒီပုံမှာထွက်တယ်။ဖျားရှိတာချင်းတူတယ်။ဖျားဥဆောင်ပေးတာချင်းလည်းတူတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကဘလောက်စိတ်ချသလဲဆိုတော့ဘာမူတည်ပြီးတော့မှယုံကြည်သူတွေပဲ။ကယ်တင်ခြင်းစိတ်ချမှုရတဲ့ယုံကြည်သူတွေပဲ။ဒါပေမဲ့တချို့ကသူတို့စိုးရင်ပူပန်ခြင်းထဲမှာအသက်ရှင်ပြီးတော့တချို့ကငြိမ်သက်ဝမ်းမြောက်တယ်။အဲ့ဒါတင့်ကိုဥဆောင်ပေးတဲ့ဖျားပေါ်မှာတင်ဘလောက်စိတ်ချသလဲ။အဲ့တော့ဣသရေလလူမျိုးတွေကိုဖခင်ကယ်ထုတ်လာပြီးတဲ့အခါသူတို့တခါမှမသွားဘူးသေးတဲ့တခါမှမသွားရသေးတဲ့ဒီတောလန်းခီးကိုသွားတဲ့အခါဖခင်ဒီအတိုင်းလွတ်လိုက်တာမဟုတ်ဘူး။ယော့ဒီမှာလမ်းညွန်မြေပေါ်မင်းတို့ချိပြီးတော့မှဒီ road map နဲ့သွားဆိုပြီးလွတ်လိုက်တာမဟုတ်ဘူး။ဖခင်ကိုယ်တိုင်ဥဆောင်ဖော်သွားတာဖြစ်တယ် hallelujah ။ဒါကြောင့်ကယ်တင်ခြင်းတို့ရောက်တဲ့ကျွန်တော်တို့ဒီမြေကြီးပေါ်ကအသက်တာကိုဖခင်ကဲမင်းတို့ကြည့်ပြီးသွားကြငါအပေါ်ဆောင်နေမယ်အဲ့လိုမဟုတ်ဘူးကျွန်တော်တို့ရဲ့အသက်တာတွေကနေ့စဉ်ဥဆောင်ပေးတော်ဖရာဖြစ်တယ်ဟာလေလုယအဲ့ဒီဖရာရဲ့ဥဆောင်ပေးခြင်းကိုကျွန်တော်တို့စိတ်ချဖို့မှန်ကန်စွာဝန်ခံပြီးတော့အသက်ရှင်ဖို့ဖြစ်ပါတယ်အာမင်ဒါကြောင့်တည်င်းနေချီးရင်စိုးရင်ဇာတွေအများကြီးပဲဒါပေမဲ့ဖရာကဥဆောင်ပေးတာကိုသင်ဝန်ခံတတ်ရင်သင်အသက်တာတွေမှာညီသက်ဝမ်းမြောက်ခြင်းခံစားရမယ်အာမင်နှုတ်ကပတ်တော်ဒီအရောက်စီတိုင်းရဲ့ဝိညာဉ်ရေးအတွက်ကောင်းချီးမင်္ဂလာဖြစ်ပါစေ။